ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့မြက်လာရေပြက်စီပြက်တဲ့ကြားထဲကမီတာကပါတိုးပုံမတဲ့ဖြားတဲ့ပြောပြပါပြီ။လူမြတ်ကျော်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ကျွန်တော်တို့အတူဆွေးနွေးကြမယ့်အကြောင်းအရာကတော့ရန်ကုန်နဲ့အရင်စမှာဖြစ်ပါတယ်ရန်ကုန်မှာစီဆိုင်တွေပိတ်ထားနေတယ်စတုံးစီတွေပြက်လက်တယ်စီသေးတွေထတ်တက်လာဖို့ရှေ့နေပါတယ်စတုံးစီနော်စောင်းစီကတော့တက်နေတာမိုးထိုးနေပြီအဲ့တော့ကစွန်းရတစည်းကို900 800ဖြစ်လာပြီးကြက်ဥတစ်လုံး900နီးပါးကတ်လာတဲ့အခြေအနေကိုရင်ဆိုင်နေကြရတယ်ဆိုတာအားလုံးသိပြီလားဖြစ်မှာပါမီးကလည်းမလာဘူးရေကလည်းပြက်တယ်ဒီကြားထဲမီတာကတိုးကောက်အောင်မယ်ဆိုရက်ပစွန်အုံနောက်နဲ့ကောင်တွေတိုင်းညီကို3နှစ်နီးပါးမတရားအာဏာရယူလိုက်တာတိုင်းပြည်ကလူလူတရက်လုံးခွတ်ဆွဲရမယ့်အခြေအနေကိုရောက်လာတာပါဒီကိစ္စနဲ့ပတ်သက်ပြီးငြင်းငြင်တဲ့ကောင်ရှိရင်တက်လာခဲ့ပါရှင်းပါနော်အဲ့တော့လက်ရှိပြည်သူလူထုခံစားနေရတဲ့ဒုက္ခဟာစကားစဘောမမီဒီယာတွေဝါဒဖြန့်တဲ့စကားလို့ဘယ်လိုဝါဒဖြန့်လဲသိလားPDF တွေရှိရင်လည်းအရွာမီးရှို့ခံရမှာပဲလို့ PDF တွေမရှိရင်ဘာမှမဖြစ်ဘူးအေးချမ်းချမ်းတတရရပဲလို့လူပြောလူယုံခွေးပြောခွေးယုံဗျနော်ပြည်သူကာကွယ်ရေးတပ်မတော်သားတွေကနေရာတိုင်းမှာရှိတယ်ပြည်သူတရလုံးဟာပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်နေပဲပြည်သူတရလုံးဆိုတဲ့နေရာမှာစစ်ကောင်စီဘောမနေတဲ့နမ်စတေဒီယမ်နေတဲ့အဲ့အခွင့်တူးခံလူပါလာတစုအလုံးစုံရှိဗျာ50-30သိန်းတန်းပေါ့နှစ်တန်းပေါ့အဲ့ဒါမပါဘူးနော်အဲ့ဒီဂုံပုတ်နဲ့ဒီလိုកောင်မျိုးတွေနဲ့မထိုက်တန်လို့ဖြစ်ပါတယ်အဲ့တော့ရန်ကုန်အခြေအနေကတော့ကျွန်တော်ဟိုပေးပို့ချက်တွေထဲမှာဆိုရင်ရဲစခန်းတွေကိုဘန်ကာ၃လုံးအ ਨੇ ဆုံးဒီဇင်ဘာလဒီလအတွင်းမှာစောက်ရမယ်အဲ့ဘန်ကာစောက်ဖို့အတွက်ကိုနှလုံးဒီ၃လုံးဒီဒိုင်းဒီစီကနေပြီးတော့2,000-3,000တောင်းတယ်ဆိုတဲ့အကြောင်းမသိဘူးမထင်နဲ့တော့သိလားမင်းတို့ဘွားကနှလုံးဒီသုံးလုံးဒီကပိုက်နိုင်တခိုးချမိုးစီကတောင်းစားတဲ့ဘွားကနေလွတ်မှာမဟုတ်ဘူးရေဝစစ်သားအတူတူပဲအတူတူပဲမဟုတ်ဘူးညင်းမဲ့ကောင်ရှိရင်တက်လာခဲ့ဟုတ်ပြီနော်ရန်ကုန်မှာကင်းမုန်းနေလှဲတာစိတ်ခက်စိတ်စိတ်ဖြစ်လာပါပြီတဲ့အဲကက်စိတ်စိတ်ဖြစ်လာဒါပေမဲ့လူတော့မပါပါဘူးသူတို့မှာရန်ကုန်လုံခြုံရေးတင်းကျပ်နိုင်ဖို့အင်အားဟာမရှိတော့သလောက်ဖြစ်နေတာကိုကျွန်တော်တို့တွေ့ရှိသားပါတယ်။ဘာကြောင့်တွေ့ရှိသားလာလဲဆိုတဲ့အချက်နှစ်ချက်သုံးချက်လောက်ကျွန်တော်ထောက်ပြမယ်။မှတ်မိသေးလား။မော်ဘီတက်နေတာစစ်ကားပါလေ။အစီး20ရဲရဲတောက်တို့ဗမာတွေဆိုပြီးတော့တက်သွားလာတဲ့အရာယူနီဖောင်းပြည့်စုံနဲ့ဘာညာဘောင်းမီတို့နဲ့ချင်းကြားနဲ့တိုက်နေတဲ့ကောင်တွေကဝဲပေါအောင်မဲ့ယူနီဖောင်းတွေပဲဝတ်ပြီးတော့ပကောမိုးကိုတက်သွားတာဘာဖြစ်သွားလဲထင်လဲဘာဖြစ်သွားလဲထင်လဲပျော်မနေနဲ့ဟိုမွေးကားမဖြစ်ပါဘူးလက်နဲ့ချအညံ့ခံအလင်းဝင်လိုက်တယ်လေမြန်နဲ့ချပေးတဲ့တက်ကြီးရွယ်ကိုအိုကြီးအိုမတက်သားတွေကလည်းအလင်းဝင်တယ်လယုံတက်ကလူတွေလေခလာရ84ဒုတက်ရင်မှုအပါဝင်မိသားစုတွေရောတက်သားတွေရောအလင်းဝင်တယ်မုံမှာမုံဆိုတာပကောပကောဒီဘက်ကိုလာလိုက်ရင်ကြောက်ကြီးဟိုဘက်ကိုသွားရင်တောင်ကူဟုတ်တယ်နော်အဲ့တော့ရန်ကုန်နဲ့အနီးဆုံးဖြစ်တဲ့ပကောတိုင်းညောင်လေးပင်တန်တောင်ကြီးတန်တောင်ကြီးလားဟောကျွန်တော်မဆိုလို့နေရာတွေကလေညောင်လေးပင်ရေသာရှေမုံကြောက်ကြီးဖြူဒီတကြောလုံးကိုမကြခင်မှာရတော့မယ်ပေါ့ဗျာနော်ရတော့မယ်ပေါ့မုံရပါပြီ
လုံးဝမုံရပါပြီဒီကနေ့ပဲအလင်းဝင်လာတဲ့စကားစအိုကြီးအိုမတတ်သားအပေါင်းကိုစာမျက်နှာထက်သတင်းစာမျက်နှာထက်လေးမှာအားလုံးသိပြီသားဖြစ်မှာပါဟုတ်ပြီနော်အဲ့ပြင်အင်းတော်ကတာထီးကြိုက်ကောလင်းကမြို့လေးမြို့မှာစီဒီယံပေါင်း400လောက်လက်နက်ချအလင်းဝင်စရင်းနေအင်းနေလာအပ်ပါတယ်ငင်းမဲ့လူရှိထွက်လာခဲ့နော်ဂုံဆွဲပြမှာဒီအကြောင်းလေးတရင်နေထွက်မှာအားလုံးသိပြီလားရန်ကုန်အကြောင်းပြောပြီးတကာလပဲခူးအကြောင်းဆိုရင်မုံကူလေပြောပြီးတကာလကင်းဘီနေဘက်ဖားစီတံဘက်လှည့်ရင်ကော့ဂရိတ်ချောင်းတော့ကမုံပြင်းနေကော့ဂရိတ်ကင်းပြင်းနေမုံပြင်းနေအဆက်ကော့ဂရိတ်ကြိုက်မရောချောင်းနှခွဒီနေရာတွေမှာအပိတိုင်းတိတ်ပိုက်ရရှိဖို့အတွက်လက်ထကန်းသာလိုပါတော့တယ်မောမောမောကရင်မောပဲခူးတိုင်းသုံးခုပါသွားပြီနော်ရန်ကုန်ပြောပြပြီနော်ကရင်နီမှာတော့မယ်ဆက်လုံဝမယ်ဆက်လိုက်ကောတော်တော်များများပေါ့ဗျာမြို့နယ်မှာပြောမနေတော့ရှေ့မှာဆိုလို့ကရင်နီအဲ့တော့ကျွန်တော်တိုင်းနဲ့ပြည်နယ်14ခုကိုအနှဲငယ်တုံ့တက်မှုတွေလောက်ကြရအောင်เนาะလောက်ကြရအောင်လို့ပြောအောင်လို့တိုင်းနဲ့ပြည်နယ်14ခုမှာစစ်မျက်နှာ14ခုဖွင့်ဖို့တိုင်းနဲ့ပြည်နယ်14ခုမှာစစ်မျက်နှာ14ခုဖွင့်လိုက်ရင်မလာတောက်ခံရိုးလာกว่าတောက်ခံနိုင်ရိုးလာမကြပါဘူးကျွန်တော်တို့စက်တင်နဲ့စက်ကွန်နိုင်ငံလုံးဆိုင်ရာ operation ဆိုတဲ့ကောခေါ်တန်ဟာလေတိုင်းနဲ့ပြည်နယ်14ခုကစစ်မျက်နှာပေါင်း14ခုမကတော့ရင်ဆိုင်ထိုးစစ်တော်လန်ထိုးစစ်တွေဝင်လာဖို့အကျိုးခရာမှုတ်တန်ပါပဲဒီကနေ့ပဲ7/29အငုံဆိုင် operation ဒီနေ့တော့ပနည်းရှိသွားပြီဒီနေ့ပနည်းရှိသွားပြီ9ရက်29 8ရက်8ရက်အတွင်းမှာဘာတွေထူရလဲဘာတွေဖြစ်သွားလဲတိုင်းနယ်ပြည်နယ်14ခုစလိုက်မယ်ရန်ကုန်ညင်ချက်ကတော့နော်အုံထတယ်ဟုတ်တယ်နော်မန္တလေးမရယာမှာတော့လီမြန်နေတဲ့ကျဲသတင်းတွေကြားတယ်မရယာမှာအကြီးရတိုက်ပွဲဖြစ်နေတဲ့သတင်းကြီးအများကြီးမန္တလေးရန်ကုန်မန္တလေးနေပြီးတော့ကောင်းစီနေမြေနေစရာနေရာမရှိဘူးကရုတ်ချင်းတူးပြီးတော့ကိုကျွင်းကိုတူးပြီးခုံချပြီးတော့မြေပါဖုတ်ပြီးပုံမရမယ့်အခြေအနေတွေဖြစ်နေတာမယုံမရှိနဲ့နော်ကျွန်တော်ပြောနေတာမယုံမရှိနဲ့နော်နေပြီးတော့ဟုတ်ပြီနော်တုံးခုပဲခူးတိုင်းမကွေးတိုင်းစကိုင်းတိုင်းတင်းနိုင်တိုင်းမွန်ပြည်နယ်ကရင်ပြည်နယ်အရာဝတီတိုင်းကရင်ပြည်နယ်ရှမ်းပြည်နယ်ရှမ်းပြည်တောင်ပိုင်းမှာတော့ဘောဆက်မနေတော့ပဲကြားရပါတယ်ဒါပေမဲ့မနေပါဘူးခဏပါဒီຫນွေဦးတော်လန်ရေးမှာမပါဝင်ရင်တော့တမိုင်းမှာတမိုင်းစိုးဖြစ်လာပါလိမ့်မယ်ဘာကြောင့်မပါဝင်နေလဲမင်းတို့တော်လိုင်းရေးလောက်တာကွာမင်းတို့လောက်ကြပါလားငါတို့ပါခြင်းမပါမှာပေါ့အဲပါခြင်းမပါတာမပါခြင်းမမပါတာဒီကပြဿနာမရှိဘူးเนาะဒါကစနစ်ကိုပြောင်းမဲ့တိုက်ပွဲခစ်ကိုပြောင်းမဲ့တိုက်ပွဲစနစ်ပြောင်းတော်လိုင်းရေးခစ်ပြောင်းတော်လိုင်းရေးလူမှုတော်လိုင်းရေးအတွေးခေါ်တော်လိုင်းရေးတလေထုံးစံများကိုတော်လိုင်းရေးတော်လိုင်းရေးဘောင်းစုံတစ်ပြိုင်နဲ့ရှင်ရတဲ့ပွဲအဲ့ဒီမှာကိုလိုကလန့်ခဏော်နီခဏော်နဲ့လာလို့ရင်တော့တိုက်စားချသွားတဲ့အခါကျမှမင်းတို့ဘက်ကပါလို့ငါတို့ကိုရန်သူလို့မတက်မှတ်နဲ့လေကွာလာမပြောနဲ့တော့ငါတို့ကရန်သူတက်မှတ်တာမဟုတ်ကျွန်တော်တို့ကလေရန်သူတက်မှတ်နေတာမဟုတ်ဘူးခမားတို့ကရန်သူဖြစ်အောင်နေနေတာသိလားအဲ့ဒါကိုသိဖို့လိုတယ်တပိုင်းကြီးလုံးချိန်ပြီးအောင်ကဲ့သို့ဟုံးဟုံးတောက်ပူလောင်နေတဲ့ချိန်မှာကိုနဲ့မဆိုင်သလိုလှုပ်နေတဲ့
အမှုပညာရှင်ဆိုတဲ့ဟာတွေလည်းရှိသေးတယ်ဟမ်ကြည့်လို့ကောင်းတာကြားလို့ကောင်းတာခွေးခွေးစားခင်းပြီးခွေးကားရိုက်နေတဲ့ကောင်တွေလည်းရှိသေးတယ်ဗျကြည့်လို့ကောင်းတာကြားလို့ကောင်းတာဆိုတော့လူလိုနားလေရင်ထမင်းစားရင်လူလိုသိဖို့လိုတယ်လူလိုမသိဘဲနဲ့တော့မင်းတို့တော်လိုင်းရေးလောက်တာငါတို့နဲ့ငါတို့မပါလို့ငါတို့လာမပြောနေလေကွာဆိုတော့ခဏညံ့ညံ့လူအေးလူအေးကုံတော့ခြုံနာပြီးလူစိတ်မရှိတဲ့ဇကားတွေလာပြောရင်တော့ခမရုံးနဲ့ကြတော်လို့နဲ့ကြိုင်တက်ပါပြဿနာတက်တော်လန်ခြင်းလို့တော်လန်နေတာမဟုတ်ဘူးအာရရထွက်ပြေးအာရရလက်နက်ကင်တိုက်အာရရလုံနေကြတာမဟုတ်ဘူးတိုင်းပြည်ကိုမတရားဂုံသွေးစုပ်ချွတ်ချုံချောက်အောင်လုပ်ပြီးစနစ်ကိုဖျက်မိသားစုအကျိုးစီးပွားတွက်တာလုံနေတဲ့စစ်ကောင်စီဖက်စစ်အာဏာရှင်တစ်စုကိုဒီတစ်ချိန်မှမှမြန်မာပြည်မှာအမြင့်မဖြတ်နိုင်ရင်နောက်အခါဘယ်တော့မှအခွင့်အရေးမရတော့ဘူးဒီပွဲကိုဒါကြောင့်ပါကြပါပါကြပါလာကြပါလှုပ်ကြပါတဖွာဖွာပြောနေတာရှင်းတယ်နော်ကျွန်တော်တို့အနေနဲ့ပြောမယ်ဆိုရင်ຫນွေဦးတော်လည်းပေါ်ပေါက်လာခြင်းကိုအင်မတန်ကြိုးဆိုတယ်ຫນွေဦးတော်လည်းအိမ်မှာပါဝင်ခွင့်ရတာကိုကျွန်တော်တို့အင်မတန်နှစ်သက်အားရဂုံယူချိန်တတ်တယ်လူသမိုင်းမှာခေပြောင်းတော်လည်းစနစ်ပြောင်းတော်လည်းအတွေးခေါ်တော်လည်းလူမှုတော်လည်းတည့်ရစင်နွေးနိုင်ဖို့ဆိုတာအင်မတန်ခံထူးမှရတဲ့ကုသိုလ်တူဗျာမနက်မိုးလေးအိယာတအလုတ်သွားပြန်လာမိမဇေဘဝေခွိုက်ဒီလိုတာမန်လူဘဝနဲ့မဟုတ်ပဲတော်လန်ကြီးမာကိုပါဝင်ခွင့်ရတာကိုကကျွန်တော်ကိုကျွန်တော်အင်မတန်ဂုဏ်ယူလာဒါကိုပြောချင်တာကြေပြန်ကောက်မယ်ဟိုခွိုက်ရောက်သွားအဲ့တော့တိုင်းနဲ့ပြည်နယ်14ခုကစစ်ခရာမှောက်တန်ဟာမအားနာစစ်တပ်ကိုအကြီးအကျယ်ကြာဆုံးခန်းကိုတွန်းပို့နေတာဖြစ်ပါတယ်ကြားတဲ့သတင်းစကားထဲမှာတော့ AR တိုင်းကကြံနေသေးတယ်လို့ကြားပါတယ်ဒါပေမဲ့ AR ဓာတ်တွေမခေပါဘူးရ AR ဓာတ်တွေနေရာဒေတာအသီးသီးမှာလောက်ကန်ဆောင်ရွက်နေတယ်ဆိုတာလဲသတင်းများကြားသိပြီးသားဖြစ်ပါတယ်ဆိုတော့မာလာပြေပေါက်ရှာနေပြေပေါက်ရှာနေပြီလို့အတွင်းသတင်းတွေကသိရပါတယ်သို့တော့ဒီတပွဲဟာလေရှင်းတယ်ရက်စော်တို့ဒူအော်တိုင်း Black and White သူတေကိုရှင်ပွဲဗျဖက်စစ်စစ်တဲ့အမြင့်ပြတ်ဖက်စစ်စစ်တဲ့လုံးဝတရေခွင့်တရေတီခွင့်မပေးမဲ့ပွဲပြအဲ့တော့မဟာလာကလည်းတယောက်မကြံသူတယောက်တည်းကြံလဲတိုက်မယ်လို့စိတ်ကူးနဲ့ရှင်းရှင်းပြောရင်အကုန်လုံးအမှုတွေခေါ်ဆွဲချသွားဖို့ကြံနေတယ်ဆိုတဲ့တဲ့င်းများကျွန်တော်တို့ကြားရပါတယ်အဓိကကြံရပါလိဖြစ်မဲ့စစ်ကောင်စီအဖွဲ့ဝင်တွေထဲမှာပါတဲ့သူတွေပေါ့ဗျာဟိုအရင်တော့ရန်ကုန်တိုင်းမှုမြင့်ဆိုရီတို့ဟိုကျွန်တော်တို့ရင်တော့ဗာလေတတ်တခိုင်းတို့နောက်ပြတော့တိန်ညွန်ဦးတိန်ညွန်တို့အကြံပေးတယ်သူကဒီလိုအောင်မို့အကြံပေးအတိုင်းပြီးခွတ်ဆွဲရတာနဲတော့နေသည်နော်ဆိုတော့အကြောင်းအရာတွေချော်ကုန်မယ်ပြန်သွားမယ်တိုင်းနေပြီနဲ့စလေးခုကစစ်ခရာမှုတ်တန်စစ်မြေးဟီတန်နဲ့ပဟိုစီတီးပြီးပြည်တော်ဝင်လာခဲ့ပါမယ်ပြည်တော်ဝင်လာခဲ့ရင်ကြိုကြပါအနည်းဆုံးမျိုးပြတွေရန်ကုန်တိုင်းမန္တလေးတိုင်းနေပြည်တော်ကောင်စီနေပြည်ဆိုတဲ့တိုင်းပြည်ရဲ့နိုင်ငံရေးမျက်နှာစာစစ်ရေးမျက်နှာစာတွေရဲ့အနည်းဆုံးမှာပြည်သူ့ကာကွယ်တပ်မတော်သားတွေရောက်ရှိနေကြောင်းကျွန်တော်ပြောစရာမလိုတော့အောင်အားလုံးသိပြီးသားဖြစ်ပါလိမ့်မယ်ရှင်းတယ်နော်အဲ့တော့စစ်အာဏာရှင်အာဏာသိမ်းလိုက်တာအာဏာသိမ်းပြီးတော့ဘရင်ယူယူတမနာယူယူတဲ့ကောင်ဒီတခါတော့စင်းဖြာမောင်စင်းညီမုံနဲ့တိတ်လို့မရတော့ဘူးမင်းတို့တမိတာစုလုံးနဲ့ပတ်သက်ဆက်ရှက်သူအားလုံးအာနာရှင်တစုစီကရှိသမျှဥစ္စာကျူးလွန်လာတဲ့ပြစ်ဒဏ်တွေအတွက်ပြည်သူခုံရုံးထက်မှစီရင်ဖို့အချိန်နီးကပ်လာပါပြီနောက်ဆုံးညီကုန်းချုပ်အနေနဲ့ရန်ကုန်မှာမန္တလေးမှာမြို့ပြတွေမှာရခိုင်မှာအထွေထွေအကြက်တဲတစ်ခုစီကိုရောက်လာနေပါပြီ73စီပြက်လက်မှုတွေဖြစ်တယ်နိုင်ငံသားငွေပြက်လက်မှုတွေဖြစ်ရင်ကုန်စင်းတုံးအလိုလိုတက်ပြီးတောမီကြောင်ရင်တောမီလောင်ရင်တောကြောင်လက်ခမောင်းခတ်မဲ့အနေထားတွေကိုကြိုတင်သိရှိပြင်ဆင်ထားနိုင်ဖို့လေသတိပေးပါပြီနောက်တစ်ခုကကျွန်တော်အမြဲတမ်းပြောတယ်နော်သတိတမန်ညံမြေကရုတ်ဆိုသလိုပော့ပော့ဆဆမနေကြပဲ
စစ်ချီတန်းစစ်မြင့်ဟီတန်းနဲ့စစ်ခရမုတ်တန်းကိုနားဆွေအတန်လာရနဲ့အလံထောင်ရကိုမျက်ချီမပြတ်ကြည့်ပေးကြပါလို့ပြောရင်အောင်ပွဲမှာပျော်နိုင်ဖို့အတူစုံနိုင်ကြဖို့ပြည်သူကဝေးတက်မတော်သားတွေရောပြည်သူလူထုရောတော်လိုင်းရဲဘော်အသီးသီးရောအားလုံးပဲဂယုစိုက်ကြပါလို့မှာကြရင်ဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါ